The mass education plan has already sent more than 1,000 teachers into the field to teach the Latin language. Tosiman Gengigo, Tanguya, Chausse, Legu, Mithila, Kaya, Shisanja, Jiwa, Satamia, Ilongama, Satin, Tipola, Gabi, Tanguya, Shisse, Leti, Takadu, Gole, Sati, Jamanzoma, Janda, Jandu, Lo Abi, Kunatanjo, Ne, Gita, Kan, Sia, Sia, Mane, Lo Abi, Bidu, Susu, Bong, Nadinjo, Pi, Nimananga, Nantinja, Biki, Pinya, Siman Gengi, the Kupipare. ထိုးဖွဲ့ကြီး၏အဓိကရည်ရွယ်ချက်မှာတရေချင်းဖချင်းတွချင်းဟူသောပညာရေးနှစ်တော်နေပြည်သူဆင်းရဲသားအများစုကိုစာတင်ပေးခြင်းသုံးစာမတက်သူဘဝအလင်းမခံစားရရှာသူများအားတက္ကသိုလ်လူငယ်ကျောင်းသားများကစေတနာဖြင့်ကျေးဇူးဆက်ခြင်းလို့ဖြစ်ကြသည်ထိုအသုံးလုံးစီမံကိန်းကြောင့်မြန်မာနိုင်ငံတော်ဝန်ရှိတက်ကြီးရွယ်ဦးပြည်သူများစာတက်မြောက်လာခဲ့ရသည်အတုံးလုံးလူလူလှောင်ရှားမှုကြီး၏အောင်မြင်မှုကိုကမ္ဘာနိုင်ငံများမှအတိမတ်ပြုခဲ့ကြသလိုကမ္ဘာကူးလသမဂ္ဂ၏ UNESCO အဖွဲ့ကြီးမှထောင်963တွင်မိုဟာမက်ရီဇာပါလာဘီစုချင်းချင်းခံရခြင်းဖြင့်တမိုင်းမှတ်တိုင်းစိုက်ထုတ်နိုင်ခဲ့ပါသည်အခုလိုမြန်မာနိုင်ငံရဲ့ရှားပါမှတ်တမ်းတွေကိုအမြဲကြည့်ရှုခြင်းသူများအနေနဲ့ဒီ channel ကို like and subscribe လုပ်ပြီးအားပေးကြည့်ရှုနိုင်သလို